guys, welcome to Papa and Kelvin series. Please like and subscribe to my YouTube channel. Let's get started. အဲ့တော့အခုတစ်ခါပပပါဆက်ပြမှာလဲဆိုတော့ဒီပြီးခဲ့တဲ့ခေါက်တော့ပပတို့ကဟိုပြောခဲ့ပြီမလား hardware တွေအကြောင်းပြောခဲ့ပြီမဟုတ်လားအခုက software တွေအကြောင်းစပြောမယ်ဟုတ်ပြီနော်အဲ့တော့အဲ့မပြောခင်မှာပပတို့ဒီ hardware တွေအကြောင်းတော့ဘာတွေပြောခဲ့လဲဆိုတာကိုပြန်ပြီးတော့နည်းနည်းလေးပြန်ပြောကြည့်မယ်ဟုတ်ပြီနော်အဲ့တော့ hardware တွေမှာဆိုရင်ဘာတွေရှိခဲ့လဲဘာတွေပြောခဲ့လဲဆိုတော့ပထမဆုံးမှာပပတို့ဘာပြောခဲ့လဲဆိုတော့ CPU အကြောင်းပြောခဲ့တယ် Central Processing Unitဟုတ်ပြီနော် CPU ဆိုတာတကယ် manager ကြီးလို့ပဲလေသူကရှိသမျှဟာတွေမှာသူရှိမှဘယ်သူတွေရှိနေလဲရှိတဲ့သူကိုဘာလုပ်ခိုင်းရမလဲဆိုတာကိုသူကကောင်းကောင်းလေး manage လုပ်ပေးနိုင်တယ်ဟုတ်ပြီနော်အဲ့ဒါပြီးတဲ့ခါမှာဆိုရင် CPU ကသူ manage လုပ်နေပေမဲ့သူ့ရဲ့တချို့အလုပ်တွေကိုကြတော့သူကိုယ်တိုင်မ run တော့ဘဲနဲ့သူကတခြားနေရာမှာသူကလှမ်းပြီးခိုင်းလိုက်တယ်အဲ့ခိုင်းလိုက်တဲ့ကောင်တွေကို RAM နေ ROM နေလို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒီ memory card တွေမှာသူကသွားပြီးတော့ရင်းနေကောင်နဲ့အဲ့မှာသွားပြီးတော့အလုပ်လုပ်ခိုင်းထားတယ်အဲ့ခါမှာကျတော့ CPU ကသူအလုပ်လုပ်တဲ့ခါမှာတချို့ချက်လက်တွေကိုကျတော့သူကိုယ်တိုင်မသိမ်းထားတော့ဘဲနဲ့သူကပါတော့ဟိုပါဗောနော်ဗီဒီယိုကြီးလိုမျိုး library လိုမျိုးအဲ့လိုဟာမျိုးဥပမာပေးထားခဲ့တယ်လေဟုတ်တယ်မလားအဲ့တော့အဲ့ဒါကို hard disk လို့ခေါ်တယ်လို့ပြောထားခဲ့တယ်အမီလားOkay အဲ့ဒါပြီးတဲ့နောက်မှာကျတော့ဘာတို့ဘာတွေဆက်ပြောခဲ့လဲဆိုတော့ကွန်ပျူတာကြီးကိုဖွင့်လိုက်ပြီဆိုတာနဲ့ရှိသမျှကွန်ပျူတာရဲ့အစိတ်ပိုင်းတွေလာပြီး join နေတဲ့အဓိက board ကြီးကို motherboard လို့ခေါ်တယ်လို့ပြောခဲ့တယ်နော် motherboard ဆိုတာကွန်ပျူတာကြီးကိုဖွင့်လိုက်တဲ့စပြီးတွေ့ရတယ်ဆိုတာကိုပြောခဲ့တယ်အဲ့တော့အဲ့ဒီကွန်ပျူတာထဲမှာရှိသမျှ accessory တွေအကုန်လုံးပစ္စည်းတွေအကုန်လုံးအလုပ်လုပ်ဖို့အတွက်ကြတော့ဘာတို့ဘာလို့လဲဆိုတော့ power လိုတယ်လေအဲ့တော့ power လုပ်ဖို့အတွက်ကို power supply unit ရှိရမယ်လို့လည်းပြောခဲ့တယ်ပြီးတော့ခါမှာပပတို့ကွန်ပျူတာပေါ်မှာပပတို့လုပ်ချင်တဲ့ပုံတွေရှိတဲ့မြဟာတွေအကုန်လုံး visual effect တွေအကုန်လုံးရှိဖို့အတွက်ကကြတော့ graphic unit ဒီနေ့အဖြစ်ဆိုရင် graphic processing unit လို့ခေါ်တဲ့ GPU ဆိုတဲ့ hard graphic ကကြီးရှိမှရမှာဟုတ်ပြီနော်အဲ့တော့ကွန်ပျူတာရဲ့အဓိကဒီ hardware တွေကဒါတွေဆိုတော့ပပတို့ပြောခဲ့ပြီးသွားပြီအမေရနော် Okay အခုကကြတော့ပပတို့ပြောမယ်ဆိုတော့ကွန်ပျူတာရဲ့ software တွေအကြောင်းပထမပိုင်းအနေနဲ့ပြောပြပေးမယ်ဟုတ်ပြီနော်အဲ့တော့ software ဆိုတာကိုပပတို့ကွန်ပျူတာထဲမှာကြည့်လိုက်တဲ့အခါမှာဆိုရင်ကွန်ပျူတာမှာ program and feature ဆိုတဲ့အပိုင်းလေးရှိတယ်အဲ့ထက်မှကြည့်လိုက်ပပတို့ရဲ့ကွန်ပျူတာထဲမှာတင်ထားတဲ့ software တွေအကုန်လုံးအဲ့ဒီမှာတွေ့ရလိမ့်မယ်ပြီနော်အဲ့တော့ software ဆိုတာဘာလဲဆိုတော့ပပတို့သိဖို့ဥပမာသူကပြထားလဲဆိုတော့ကြတော့ television လေးနဲ့ပြပေးထားတယ်အဲ့တော့တာအိမ်မှာလည်း TV ရှိတယ်မဟုတ်လားအဲ့တော့ TV ရှိရဆိုရင် TV ကိုစဉ်းစားကြည့်ကြပါစို့တဲ့TV ကိုအဲ့ဒီတိုင်းသာထားရဲဆိုရင်အဲ့ဒီ TV ကသူ့ဘာသာသူဖွင့်လိုက်ပိတ်လိုက်လုပ်နိုင်လားတာသူ့ဘာသာသူလုပ်လား No. ဟုတ်တယ်သူ့ဘာသာသူမလုပ်ဘူးအဲ့တော့သူ့ကိုအလုပ်လုပ်ဖို့တဲ့ဆိုရင်ပပတို့ကဘယ်သူနဲ့ခိုင်းလိုက်တယ်ဆိုတော့သူ့ကိုခိုင်းလို့ရတဲ့ကောင်က remote control ရှိတယ်လေဟုတ်တယ်မလားအဲ့တော့ဘာလို့ remote control နဲ့နှိပ်ပြီးခိုင်းလိုက်တာပေါ့အဲ့တော့အဲ့ဒီမှာဆိုရင်စဉ်းစားကြည့်လိုက်အောင်ပပတို့က TV ကိုဖွင့်နေတယ်ဖွင့်နေတာပပတို့ကလူဆိုတော့ကြတာလူလန့်ပြောလို့ TV ဖွင့်လို့ပြောလို့ရတယ်သူကမဖွင့်ဘူးလေသူမှမသိတာဘူးဟုတ်တယ်မလားအဲ့တော့ TV ဆိုတာတကယ်ကစက်ပစ္စည်းပဲအဲ့တော့ဘာတို့က machine လို့လည်းခေါ်လို့ရတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ machine တွေနားလဲအောင်ပြောရတဲ့ language တွေကို machine language လို့ခေါ်တယ်လူတွေချင်းပြောတဲ့စကားလုံးတွေကို language လို့ခေါ်တယ်မဟုတ်လားအဲ့ဒီလိုပဲ machine တွေကိုခေါ်တဲ့ဟာကိုကျတော့ machine language လို့ခေါ်တယ်အဲ့တော့အဲ့ဒီလိုမျိုး language တွေနဲ့ပါတို့ကလှမ်းပြီးပြောမှရမှာပေါ့အဲ့တော့ပပတို့ကကွန်ပျူတာကြီး sorry TV ကြီးကိုလှမ်းပြောလို့နားမလဲတဲ့ခါကျတော့ပပကကိုယ်လုံးရှင်းတဲ့ဟာကို remote ပေါ်မှာလှမ်းပြီးနှိပ်လိုက်တယ် on ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်အဲ့ဒီ remote control နဲ့ပြီးတော့ TV ကိုလှမ်းပြောပြလိုက်တယ်ဟေးကောင် on off ဆိုတော့ပြီးတော့ TV ကဘာထပ်ဖြစ်လို့ TV ကထပ်ပြီးတော့ပွင့်သွားတယ်ဟုတ်တယ်မလားအဲ့တော့ TV ကအတန်နေတာကျယ်နေတယ်ဆိုရင်ကျတော့လေဟေးအောင်အတန်တိုးဆိုပြီးတော့ဘာတို့ကဒီမှာ volume down ဆိုတာလေးနှိပ်ပြလိုက်တာနဲ့အဲ့ဒီ remote control နဲ့ပြီး TV ကိုလှမ်းပြောလိုက်တယ်ဟေးကောင် volume down ဆိုပြီးလှမ်းပြောလိုက်တယ်အဲ့တော့ဒါဆိုရင်အဲ့ဒီကွန်ပျူတာကြီးနားလဲအောင်ခိုင်းနေတာဘာလို့လဲဆိုတော့အဲ့ဒီ remote control ကလှမ်းခိုင်းနေတာပေါ့ဒါပေမဲ့ remote control နဲ့သူကဘယ်လိုခိုင်းနေလဲဆိုတော့သူ့စီမှာလည်းတကယ်က program အစိပ်ပိုင်းလေးတွေရှိနေလို့ပေါ့ဟုတ်တယ်မလားအဲ့တော့သူ့ program ရှိမှသူကခိုင်းလို့ရမှာပေါ့အဲ့တော့အဲ့မှာခု remote control မှာကြည့်မယ်ဆိုရင်တွေ့ရမလားအပေါ်ဆုံးမှာဟောဒီမှာ power button ရှိရလေ power button ကိုပထမတစ်ချက်နှိပ်လိုက်ရင်ပိတ်နေပွင့်သွားလိမ့်မယ်ပွင့်နေပိတ်သွားလိမ့်မယ်ဟုတ်တယ်မလား
အဲ့လိုပဲဒီမှာပပတို့ channel တွေပြောင်းလို့ရတယ် channel plus channel minus တွေရှိတယ် volume plus volume minus တွေရှိတယ်စသဖြင့်အဲ့ဒါအကုန်လုံးကတကယ်ကဘာလဲဆိုတော့ဟောဒီ power button ကြီးကိုနှိပ်လိုက်ရင် TV ကြီးကိုပိတ်ပါဆိုပြီးပပတို့က program နဲ့ရေးထားဟုတ်ပြီနော်အဲ့လို program နဲ့ရေးထားလို့ကြောင့်မလို့သူကအဲ့လာအလုပ်လုပ်နေတာဟုတ်ပြီနော်အဲ့ဒါကြောင့်မလို့အခု program ဆိုတဲ့တကယ်တော့ software ပဲပေါ့ဟုတ်ပြီလားအဲ့တော့အဲ့ဒီဥပမာလေးမခါသေးဘူးကြည့်ကြည့်အောင်တော့ဟောဒီdinosaur ကြီးကြောင်းပေါ့ဟုတ်ပြီနော်ဒီ dinosaur ကြီးဆိုရင်ပပတို့ကဘာလဲဆိုတော့ dinosaur ကြီးမှာပပတို့ငကိုဝယ်ပြီးတော့ဆိုလဲ remote control လေးပါတဲ့ဟာရှိတယ်မလားတာအဲ့တော့ dinosaur ကြီးကိုပတတလှမ်းပြီးပြောလိုက်တယ်ဟေး dinosaur ကြီးလမ်းလျှောက်သူမသိဘူးလေဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ဒီ remote control ကနေတစ်စင်တတရှေ့ကိုသွားပါဆိုတော့အဲ့ဒီ button လေးနှိပ်လိုက်တယ်ဆိုရင် तू ကလမ်းလျှောက်မှာပေါ့ဟုတ်တယ်ဟုတ်လားဒီမှာဟာဒီကောင်လေးနှိပ်လိုက်တယ်ဆို तू က dance တယ် तू ကပြလိုက်မယ်တဲ့ဒီကောင်လေးကိုနှိပ်လိုက်တယ်ဆို तू က fight လုပ်မယ်တဲ့ဒီကောင်လေးကိုနှိပ်လိုက်ရင် तू ကအတန်អော်မယ်ဒီကောင်လေးကိုနှိပ်လိုက်ရင် तू ကရက်မယ်တဲ့တွေ့လားဒါတွေကတော့တကယ်ပါလဲဆိုတော့ဟောဒီထဲမှာ तू က program တွေထည့်ပြီးလဲပြီးတော့ तू က software လေးတွေရေးထားလိုက်လို့ပေါ့ software တွေတုံးပြီးတော့ program တွေလုပ်ထားလို့ဟုတ်ပြီနော်အဲဒါကြောင့်မလို့ဒါလေးကိုနှိပ်လိုက်ရင် तू ကလမ်းလျှောက်မယ်ဆိုတဲ့ဟာကို software နဲ့တစ်စင်ခိုင်းလိုက်တာပေါ့နားလည်လားဘေဘီအဲ့တော့ software ဆိုတာဘာလဲဆိုတာသိပြီလားတကယ်က hardware ကြီးပဲဆိုတော့ hardware ဆိုတာဟိကောင်ဆိုရင်လည်းဒီမှာကြည့်ကြည့်လိုက်လေဟောဒီ dinosaur အယုတ်ကြီးဆိုတာတကယ်ကဘာလို့ကင်လို့တွေ့လို့ရရင် hardware ပဲလေသူမာနေတဲ့ဟာလေဟုတ်တယ်မလားကင်လို့ရတယ်ဆိုရင် hardware ပဲဟုတ်ပြီနော်ဒါပေမဲ့ကင်တွေ့လို့မရဘဲနဲ့သူ့ကိုလှမ်းပြီးခိုင်းနေတဲ့ဟာတွေကကျတော့ software နဲ့ခိုင်းနေတာပေါ့ဟုတ်ပြီလားအဲ့တော့အဲ့ဒါဆိုရင်ဘာတို့ဘာကိုသိရပြီလဲဆိုတော့ hardware ကြီးအလုပ်လုပ်ဖို့တော့ဘာတို့က software တွေနဲ့လှမ်းခိုင်းနေတယ်ဆိုတာအဲ့ဒါကိုနားလည်ပါပြီလား Yes. ကဲနော်အဲ့တော့ဒါဆိုရင်ပတို့ရဲ့ laptop ကြီးကိုလည်းကြည့်ကြည့်အောင်ပတို့ laptop ကြီးဆိုတာတကယ်က laptop ကြီးကိုအဲ့တိုင်းထားနေရင် laptop က laptop ပဲလေဟုတ်တယ်မဟုတ်လားသူကသူဘာမှထားမလုပ်ဘူးဟုတ်တယ်မလားနော်ကိုတတဟို Microsoft Word ပေါ်မှာသွားပြီး ABCD ရိုက်ချင်တယ်ဆိုရင်တတဘာလုပ်လိုက်လဲဆိုတော့ mouse ကနေတစ်ဆင့်တတလှမ်းပြီးပြောလိုက်တယ်ဟုတ်တယ်မလားကလစ်သွားခောက်လိုက်ပြီးတော့ Microsoft Word ဖွင့်ပါဆိုပြီးသွားပြီးကလစ်နှိပ်လိုက်တယ်ဟုတ်လားဒါမှမဟုတ်ရင်တတနေပြီးတော့ Microsoft Excel ဆိုရင်လည်း Excel ကိုသွားပြီး double click ခောက်လိုက်တယ်ဆိုရင် Excel ကြီးထားပွင့်လာတယ်တကယ်ကတတရဲ့လက်ကနေပြီးတော့ mouse ကိုလှမ်းပြောခိုင်းလိုက်တာတကယ်ကအဲ့တော့ mouse ကနေပြီးတော့ तू ကသူ့ရဲ့သက်ဆိုင်ရာ software program တွေနဲ့ तू ကစပြီးလုပ်သွားတာနားလည်ပြီနော်အဲ့ဒီလိုပဲအဲ့ဒီဟိုထဲမှာတတကဥပမာဆိုတော့ Microsoft Word ဖွင့်ထားတယ်ဆိုတာသူ Word ပေါ်မှာ ABCD ရိုက်တယ်ဆိုပါဆိုဒါဆိုရင်တကွန်ပျူတာပေါ်မှာ A လို့ရိုက်တယ်ဆိုတာရိုက်လိုက်တဲ့ဟာကဟိအောင်ရင် A လို့ရိုက်နေပြီဆိုပြီးတော့အဲ့ဒီ keyboard ကြီးကနေပြီးတော့ကွန်ပျူတာကိုလှမ်းပြောလို့ဟိုဘက် graphic ကတကက်ကနေပြီး A ဆိုရိုက်တော့ပြပေးတယ်ဟုတ်ပြီလားတကယ်အားလုံးကအထက်မှာ software တွေအလုပ်လုပ်ပေးနေတာနားလည်လား baby အခုဆိုတော့ software ကဘာလဲဆိုတော့မြင်လာပြီလား Yes. တကယ်လို့ဒါပတို့ရဲ့ software ဒါမရှိဘူးဆိုရင်လေအဲ့ဒီအခုပြထားတဲ့အယုံကြီးလိုပဲ Dutch ဖြစ်နေမှာပေါ့ဟုတ်တယ်မလားတာခုနကဘာဥပမာပြောသလိုပဲ television ဆိုလဲ television ကဒီတိုင်းပဲသေးနေမှာပဲလေသူ့ကိုခိုင်းလို့မှမရတာဟုတ်တယ်မလားတာအဲ့တော့ software ဒါမရှိဆိုဘာဖြစ်မလဲဆိုရင်အခုအယုံကြီးဆိုကြည့်မှာဆိုအယုံကြီးက all လည်းမ all တော့ဘူးရွှေလည်းမရွှေတော့ဘူးပေါ့ Papa,တိုင်းအယုတ်ကြီးရလေလူတွေလို့ရ software ကြတော့လေပါလဲဆိုတော့လေ brain လေ အဲ့တော့ software ကြောင့်တော့ကြတော့ဘာလို့ဆက်ပြီးတော့နောက်နည်းနည်းလေးမြင်လိုက်ပြပြပေးမယ်လေဟုတ်ပြီလား baby ဆက်တော့ကြည့်မနော်အဲ့တော့ဘာလို့ laptop ထဲမှာလဲ software တွေရှိနေပြီပေါ့ဟုတ်ပြီနော်တတ laptop ထဲမှာလဲ software တွေရှိနေလို့အခုတတရဲ့ laptop ကြီးအလုပ်လုပ်နေပြီလေဟုတ်တယ်မလားနော်ဒါပေမဲ့အခုတတ laptop ကြီးက power မရှိတော့ဘူး battery မရှိတော့ဘူးဆိုပါဆိုအဲ့ဒီ software တွေအလုပ်လုပ်သေးလားတာ No ဟုတ်တာပေါ့ power မရှိရင် तू ကဘာမှလုပ်လို့မရဘူး तू လဲ dead body ဖြစ်သွားပြီလေဟုတ်တယ်မလားတာကွန်ပျူတာကြီးကလုံးဝ dead ဖြစ်နေပြီပေါ့ဒီနော်အဲ့တော့ခေတာဆိုရင်ဘာတို့စဉ်းစားကြည့်အောင် software ဆိုတာဘာလဲဆိုတော့ခုနကတော့ဘာတို့ဘတ်တန်ကြီးကိုနှိပ်လိုက်တဲ့ခါမှာ television on သွားတယ်ဆိုပါတော့ဒါဆိုရင်အဲ့တော့ဘာတို့ဒီတိုင်းလူမျိုးစဉ်းစားကြည့်မယ်ဆိုရင်ဟောဒီခလုတ်အနီလေးကိုနှိပ်လိုက်တယ်အဲ့ဒါဆိုရင် TV ပွင့်ပေးရမယ်ဟုတ်ပြီလားတာအဲ့တော့ပထမဆုံးလုပ်ရမယ့်လောက်ကနှိပ်လိုက်တယ်ဆိုရလို့ဟုတ်လားနှိပ်လိုက်တယ်ဆိုရင်ပွင့်မယ်ဆိုတာဒုတိယလို့ဒါဆိုရင်အဲ့ဒါတကယ်ပါလဲဆိုတော့ instruction ပေးထားတယ် instruction ဆိုတာညွှန်ကြားချက်ပေါ့ဟုတ်ပြီနော်ခလုတ်အနီလေးကိုနှိပ်လိုက်ရင်ပွင့်ပေးပါဆိုတဲ့ instruction ပေးထားလို့ TV ရထားပွင့်သွားတာပေါ့ဟုတ်ပြီလားအဲ့တော့တကယ်က software ဆိုတာပါလဲဆိုတော့တဲ့ set of instruction ပဲတဲ့ညွှန်ကြားချက်တွေရဲ့တစုတဝေးပဲလို့ပြောထားတာဟုတ်ပြီနော်တကယ်လို့ဒါဒီ TV ကပွင့်နေတဲ့အချိန်မှာဆိုပါစို့ပွင့်နေတဲ့အချိန်မှာပပကအဲ့ဒီခလုတ်အနီကိုနှိပ်လိုက်တယ်ဆိုရင် power တန်းပြီး off ဖြစ်သွားတာပေါ့ဟုတ်လားဒါဆိုရင်
ပွင့်နေတဲ့ခါမှာဆိုရင် red က button ကိုနှိပ်လိုက်တဲ့ခါမှာ power off ဆိုပြီးတော့ instruction ထပ်ပေးထားတာပေါ့ဟုတ်ပြီလားသားအဲ့တော့တကယ်ကဘာလဲဆိုတော့ software ဆိုတာကတဲ့ပပတို့ရဲ့စက်ပစ္စည်းတွေကို instruction နဲ့ခိုင်းထားတာပါပဲတဲ့ဟုတ်ပြီလားနားလည်ပါပြီလားသားဟုတ်ပြီနော်အဲ့တော့ဥပမာဆိုတော့ခုနကပပပြောသလိုပဲမကြည့်ပါအောင် hardware တွေကစဥပမာ television လိုဟာမျိုးတွေဒါမှမဟုတ်လေ remote control dinosaur လိုဟာမျိုးတွေ laptop တွေဟာမျိုးတွေအကုန်လုံးကလည်းအဲ့တိုင်းပဲလေအဲ့တိုင်းမလားသားတော့ဒီမှာကြည့်ကြည့်လိုက် software ဆိုတာအဲ့လိုမျိုး instruction ပေးထားတာဆိုတာကိုသူကပုံလေးနဲ့တော့ပြထားတယ်ကဲဒါဆိုရင်ခုတသား software ဆိုတာဘာလဲဆိုတာကိုသိလာပြီ software ဆိုတာ instruction ပေးတဲ့ SOA ပဲဟုတ်ပြီနော်ဒါဆိုရင်ဘာလို့ဘာဖြစ်လို့ software သုံးဖို့လိုလာတယ်ဟုတ်ပြီလားအခုတော့မှတသားသိနေဘူးမဟုတ်လား software မသုံးဆိုရင်အဲ့ဒီ television လည်းဖွင့်လို့မရတော့ဘူးလေ computer လည်းဖွင့်လို့မရတော့ဘူးအယုတ်ကြီးတွေလည်း command မလုပ်တော့ဘူး ဖြစ်လို့လဲဆို software ပြောတာ hardware ဟောဒီသူ ဟုတ်တာပေါ့ software က hardware ကိုဘာလုပ်ကြမလဲဆိုတာပြောတာ哦အဲ့ဒါကြောင့်နော်အဲ့တော့တကယ်ကတော့ software ကဘာလဲဆိုတော့လေပပတို့ရဲ့ help ပါပဲတကယ်ကပပတို့ခိုင်းတာကို computer ကြီးကမလုပ်နိုင်ဘူးမဟုတ်လား computer ကတမ်းမလုပ်ဘူးအဲ့တော့ပပက computer ကို mouse ကနေတစ်ဆင့်လှမ်းပြောတယ်ဒါမှမဟုတ် keyboard ကနေတစ်ဆင့်လှမ်းပြောတယ်ဟုတ်တယ်မလားသားအဲ့တော့တကယ်ကတော့ပပတို့လုပ်ရှင်တဲ့ဟာကိုကူပြီးတော့လှမ်းပြောပေးတဲ့ကောင်ပေါ့တနည်းအားဖြင့်သူ့ကိုပပတို့က help ပါလို့ခေါ်လိုက်တာပေါ့ဟုတ်ပြီနော်ပပတို့ကိုခိုင်းတာကိုကူပြီးလုပ်ပေးတာမျိုး help ပါပေါ့ဥပမာဆိုရင်ပပတို့ရဲ့ computer ပေါ်မှာဆိုရင်ဘာတွေရှိလဲဆိုတော့စာတွေဘာတွေရိုက်ချင်တယ်ဆိုရင် Microsoft Word ဆိုတာရှိတာပေါ့တကယ်လို့ Microsoft Word ဆိုတာ computer မှာရှိနေတာတကယ်လို့ computer မဟုတ်ဘဲနဲ့ပပတို့က internet ပေါ်မှာတိုက်ရိုက်လုပ်ချင်တယ်ဆိုရင် Google Document ဆိုတာရှိတယ်ဟုတ်ပြီနော်ဒါတွေအကုန်လုံးကစာရိုက်ချင်တယ်ဆိုအဲ့လိုမျိုးရိုက်လို့ရတာပေါ့ဟုတ်ပြီနော်တကယ်လို့ပပတို့ကစားချင်တယ်ဆိုပါစို့ game တွေဘာတွေကစားမယ်ဆိုရင်လေသူကပပတို့ကိုအကူအညီပေးတာပဲလေဟုတ်တယ်မလားသားအခုပပတို့ဒီမှာ Roblox ဆိုလိုက်ကြည့်ပါ Roblox မှာပါတယ် Roblox မှာbroken ပဲအဲ့တော့အဲ့ဒီ Roblox ဆိုလဲကြည့်လိုက်လေဟုတ်တယ်မလားသားတကယ်အဲ့ဒီဟာတွေအကုန်လုံးကသူကပပတို့ရဲ့ screen ပေါ်မှာလာပြီးသူက visualize လုပ်ပေးထားတာလေမြင်အောင်လုပ်ပေးထားတာဟုတ်တယ်မလားသားအဲ့တော့ပပတို့ကိုနားလည်အောင်လို့ software နဲ့တစ်ဆင့်သူကပြန်ပြီးတော့လုပ်ပေးထားတာပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒီလိုမျိုးပပတို့ကမြင်ချင်တာတွေလည်းမြင်လို့ရအောင်လို့ software ကြီးပပတို့ကိုညီပေးနေတာပေါ့ဘူးလားသားအဲ့တော့အခု computer ကိုလည်းကြည့်ကြည့်မယ်ဆိုပါစို့ဘာလို့ computer မှာဆိုရင်လည်းကြည့်ကြည့်လိုက်ရင် computer ရဲ့ဟို power ဆိုတဲ့ cloud လေးကိုနှိပ်လိုက်တာနဲ့သူကထပြီးတော့ start up ထလုပ်မယ်ဟုတ်တယ်နော် power ထ on လိုက်မယ်ဟုတ်ပြီနော်တကယ်လို့အပြီးတော့ computer ကနေပြီးတော့သူက wifi တွေကိုချိတ်ပေးလိုက်မယ်ပြီးတော့တကယ်လို့သူကအသုံးမပြုတော့နည်းနည်းလေးကြာသွားပြီဆိုရင်အဲ့ computer ကြီးက sleeping mode ထဲရောက်ပြီး sleep လုပ်နေပြီလေဟုတ်လားပဲလေအဲ့တော့အဲ့ဒီလိုမျိုးပဲအဲ့တော့ software မှာကသူ့ရဲ့အဲ့ဒီလိုမျိုးသူကခိုင်းထားတဲ့အချက်တွေအများကြီးရှိနေတာပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒါတွေကြောင့်မပပတို့ကဟောဒီ software တွေလိုအပ်နေတာပေါ့အဲ့ဒါမှ software မရှိဘူးဆိုတော့ပပတို့ကဒီတိုင်းခိုင်းနေတယ်ခိုင်းလို့မရတော့ဘူးလေဟုတ်တယ်မလားပဲအဲ့တော့ဒါဆိုရင်ပပတို့စဉ်းစားကြည့်မယ်လူတွေက software ကိုဘယ်လိုမျိုးလုပ်ကြလဲဆိုတော့စဉ်းစားကြည့်အောင်ဟုတ်ပြီနော်အဲ့တော့လူတွေက software ဘယ်လိုလုပ်ကြလဲဆိုတော့ကြတော့တကယ်ကလူတွေကအရင်ဆုံးတော့ဘာလုပ်လဲဆို problem ဆိုတဲ့ကိုလုပ်ချင်တာကိုစလုပ်တယ်ဥပမာဆိုတော့ခုနကတော့ Roblox လိုမျိုး game လေးဆိုပါဆိုအဲ့တော့အဲ့ဒီလူကြီးကဘာလုပ်လဲဆိုတော့ငါ game လေးလုပ်ချင်တယ်ဆိုတာကိုစပြီးတော့သူကစစဉ်းစားလိုက်တယ်တကယ်ကအဲ့ဒီဟာသူလုပ်ချင်တဲ့ဟာကတကယ်က problem တစ်ခုပဲဟုတ်ပြီနော်အဲ့တော့အဲ့ problem ကိုလုပ်တော့မှဒီ game လုပ်ချင်တယ်ဆိုရင်သူကဘယ်လိုလုပ်ကြမလဲဆိုတဲ့ဟာကိုဆက်ပြီးတော့သူက planning ဆက်လုပ်တယ်ဟုတ်ပြီနော်ဒီ game ရဖို့ငါဘာတွေလုပ်ကြမလဲဆိုပြီးဆက်ပြီး plan ဆက်လုပ်တယ်အကုန်လုံးပြီးသွားပြီဆိုတော့မှသူကသူ game ကိုစပြီးတော့စမ်းပြီးသုံးကြည့်တယ်ဟုတ်ပြီနော်အဲ့တော့သူအမြဲတမ်းလူတွေကအဲ့ဒီမျိုး software လုပ်တော့မှဆိုတော့အမြဲတမ်းသူဘာလုပ်ကြလဲဆိုတော့ problem ရှိရတယ်ကိုလုပ်ချင်တဲ့ပစ္စည်းတောင်ကိုလုပ်ချင်တဲ့ပြဿနာရှိရမယ်ပြီးတော့မှအဲ့ဒီဟာကိုဘယ်လိုလုပ်မလဲဆိုတော့ plan ရှိရမယ် plan ပြီးတော့ကြမှာအကုန်လုံးပြီးပြီဆိုရင် testing နဲ့စမ်းကြည့်မယ်စမ်းလို့အဆင်မပြေသေးဘူးဆိုရင်ပြန်ပြီးတော့ plan ပြန်လုပ်ပြီးပြန်စမ်း plan ပြန်လုပ်ပြန်စမ်းပေါ့ဟုတ်တယ်မလားအဲ့လိုလုပ်ချင်အဖြစ်သားရဲ့ခုနကတော့ Roblox game ဖြစ်လာတာလေဟုတ်တယ်မလားသူအဆင့်နဲ့စဉ်းစားလိုက်ရတယ်သူကဒီဘက်ကနေစဉ်းစားကောင်းတစ်ခုစဉ်းစားလိုက်စဉ်းစားပြီးလေပြီးတော့သူကဒါအဆင့်ပြောင်းဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲဆိုတော့ဆက်တိုက်သူကဆက်ပြီးစဉ်းစားရတာဟုတ်ပြီနော်အဲ့လိုအများကြီးစဉ်းစားထားတာတကယ်အဲ့လို software တစ်ခုလုပ်ဆိုတာလေဟုတ်ပြီလားတာအဲ့တော့ဥပမာဆိုပါတော့တဲ့ဘာတို့ကြက်ဥကြော်တာကိုပဲစဉ်းစားကြည့်ရအောင်တဲ့အဲ့တော့အဲ့ဒီမှာဆိုရင်ကြက်ဥကြော်တယ်ဆိုတာဘာတို့တကယ်လိုချင်တာကဘာလဲဆိုတော့ကြက်ဥကြော်လေတဲ့မလားတာကျုပ်ကြော်တကယ်လို့ကျင်တာဖြစ်တာမှာအဲ့ဒါကိုဘာလို့က problem လို့သတ်မှတ်လိုက်တာပါကိုလိုချင်တဲ့ကောင်လေဟုတ်တယ်မလားကိုရည်ရွယ်ထားတဲ့ကောင်က front app ပေါ့
ဟုတ်ပြီနော်အဲ့တော့ကြက်ဥကြော်တဲ့ခါမှာဆိုရင်ဒါ fry egg ကပပတို့ရဲ့ problem အဲ့ဒါဆိုရင်ပပတို့ကအဲ့ဒါရဖို့ဆိုရင်ဘယ်လိုလုပ်ကြလဲဆိုတော့ plan စလုပ်ကြတာပေါ့ဟုတ်ပြီနော်အဲ့တော့ကြက်ဥကြော်မှာဆိုပပတို့ဘာတွေလုပ်လဲဆိုတော့အရင်ဆုံးကြက်ဥကြော်ဖို့တကဒေအိုကြီးစလုပ်တယ်လေဟုတ်တယ်မလားသား pen ရှိမှကြော်လို့ရမှာပေါ့ပြီးတဲ့ခါမှာဆိုရင်ဒေအိုရှိတိုင်းလည်းကြော်လို့မရတော့သူ့ကိုအပူပေးဖို့အတွက်ကို oven ရှိရမယ်မီးဖိုကြီးရှိမှရမှာဟုတ်ပြီလားအဲ့တော့ oven ရှိတယ်နောက်တစ်ခါဒေအိုရှိတယ်ဆိုပေမဲ့လည်းကြက်ဥကကြော်လို့မရတော့ကြက်ဥမရှိမရဘူးလေဟုတ်တယ်မလားသားအဲ့တော့ပပတို့ကကြက်ဥလည်းရှိပါရမှာပေါ့အဲ့ဒါကြက်ဥရှိပြီဆိုပြန်တော့ကြတော့လေစီရရှိရအောင်ဟုတ်တယ်မလားသားစီရှိမှကြက်ဥကြော်လို့ရမှာပေါ့အဲ့တော့စီလည်းရှိပြီဆိုတော့ကြတော့နည်းနည်းလေးငံမှကောင်းမှဆိုတော့ကြတော့စားလဲထည့်မှရမှာအဲ့တော့ပထမဆုံးပတို့ plan လုပ်ပြီဆိုရင်ဘာလုပ်ရမလဲဆိုတော့ငါဘာတွေလိုလဲဆိုတာကိုစပြီးစဉ်းစားဟုတ်ပြီလားအဲ့တော့ပထမဆုံးကပတို့ကဘာလုပ်ချင်လဲဆိုရင်ကိုယ့်ရဲ့ problem ကိုစပြီးစဉ်းစားလိုက်တယ်ပြီးတဲ့အခါမှာဆိုရင်အဲ့ဒီ problem ကို solve လုပ်ဖို့ဆိုရင်ပထမဆုံးငါဘာတွေလိုလဲဆိုတာကိုစပြီးစဉ်းစားလိုက်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါပတို့ programming ရေးတဲ့ခါမှာကျတော့အဲ့ဒါကိုပတို့က constant declaration လို့ခေါ်မှာပါနောက်ပိုင်းဆိုရင် declare လုပ်ပြရတော့မှာဟုတ်ပြီနော်ကိုလိုတဲ့ဟာတွေကိုစပြောလိုက်မယ်ပြီးတဲ့ခါတော့မှကျတော့ပတို့ကအရင်ဆုံးအဆင့်နဲ့ဘာလုပ်မယ်ဆိုတော့စဉ်းစားပါမယ်ဟုတ်ပြီနော်အဲ့တော့ကြက်ဥကျင်မယ်ဆိုတော့ပထမဆုံးပတို့ဘာဆက်လုပ်လဲဆိုတော့အရင်ဆုံးဒီပို့ကြီးစဖွင့်လိုက်တာပေါ့ start the oven လုပ်လိုက်တာပေါ့ပြီးတော့ကျတော့မှ pan ကိုပြီးဖို့ပေါ်တင်လိုက်တယ်ဟုတ်ပြီနော်အဲ့တော့ဒေအိုကြီးကိုပြီးဖို့ပေါ်တင်လိုက်တယ်ပြီးတဲ့ခါမှာကျတော့ဒေအိုကြီးကိုတင်သွားပြီးတော့ဒေအိုကြီးပူပြီးဆိုတော့မှဘာလုပ်လိုက်လဲဆိုတော့ဒေအိုတွေကိုစီတွေထည့်လိုက်တာပေါ့စီတွေထည့်ပြီးတော့နည်းနည်းလေးပူသွားပြီဆိုတော့မှဘာလုပ်လိုက်လဲဆိုတော့ဘာတို့ကကြက်ကိုခွဲပြီးထည့်လိုက်တာပေါ့ဟုတ်ပြီလားအဲ့လိုမျိုးအစင်းစင်ဘာတို့ကအလုပ်လုပ်လိုက်ရတာပေါ့ဟုတ်ပြီနော်အဲ့တော့ကြက်ကိုခွဲထည့်လာပြီးပြီဆိုတော့ဘာတို့ဘာဆက်လုပ်လဲဆိုတော့ကြတော့အဲ့ဒီကြက်ဦးကြီးကကြက်ပြီလားဆိုတော့ကြည့်လိုက်တယ်ဟုတ်ပြီနော်ကြက်ဦးကြီးကြက်ပြီဆိုရင်ဘာတို့ကဘာလုပ်လဲဆိုတော့ပကံထဲမှာထည့်ပြီးတော့စားဖို့ပြင်လိုက်တော့တယ်ဟုတ်ပြီလားဒါတွေကတော့ဘာတို့တကယ်က procedure တိုင်းလုပ်နေရတာလေဟုတ်တယ်မလားအစီအစဉ်တိုင်းလုပ်နေရတာအဲ့တော့အရင်ဆုံးအရင်ဆုံးဘာလဲမိဖို့ကြီးကိုဖွင့်မယ်ဖွင့်ပြီးတော့မှတင်မယ်ဆိုတော့အကုန်လုံးကသူ့အစင်းစစ်ဘာတို့အဲ့လိုမျိုးစဉ်းစားထားရမှာပေါ့ဟုတ်ပြီနော်အဲ့တော့အလုပ်တစ်ခုလုပ်မယ်ဆိုရင်အမြဲတမ်းအဲ့လို plan ရင်ချရမယ်ဟုတ်ပြီနော်အဲ့တော့ဘာတို့ရဲ့ programming ကလည်းအဲ့တိုင်းပဲအဲ့ဒီနားလည်လားပြီ Yes. okay အဲ့တော့ဘာတို့အဲ့ဒါပြီးသွားပြီဆိုရင်ကြက်ဥကြော်ပြီးသွားပြီဆိုတော့ကြတော့ဘာလုပ်လဲဆိုတော့ test လုပ်ကြမှာပါဟုတ်တယ်မလားနော်ဘာတို့ gate တွေမှာဆိုရင်စမ်းပြီးတော့ကစားကြည့်ရမယ်အစိမ့်မပြေသေးရင်ပြန်ပြီးတော့ပြင်စရာရှိရပြင်မှာပါအဲ့လိုပဲဘာတို့ကြက်ဥကြော်တဲ့ခါမှာဆိုရင်လည်းဒီမှာအရင်ဆုံးမြည်ကြည့်လိုက်တာပေါ့တကယ်လို့အငန်လိုရဲဆိုရင်စားလိုက်တဲ့ထပ်ထည့်ပေါ့အဲ့တော့အဲ့ဒါတွေကတော့ testing state ပေါ့ဟုတ်ပြီလားအဲ့တော့တကယ်ကဘာလဲဆိုတော့ဘာတို့ဟောဒီ state 3ခုနဲ့လုပ်နေတာ programming နဲ့မှာဟုတ်ပြီနော် programming ပထမဆုံးအလုပ်က problem ကိုစပြီးရစဉ်းစားလိုက်တယ်ကိုဘာလုပ်ချင်လဲဆိုတော့စစဉ်းစားလိုက်တယ်ပြီးသွားရင်အဲ့ဒီဟာကိုလုပ်ဖို့တော့ဘာတို့က plan ချရတယ်ဟုတ်ပြီနော်ဘာတွေလုပ်ကြမလဲဆိုတော့ plan ချရတယ်ချပြီးတဲ့အခါမှာကျတော့အကုန်လုံးပြီးသွားပြီဆိုရင် testing လုပ်ကြည့်ရတယ်ဟုတ်ပြီနော်ဒါ programming ရဲ့စိတ်ပိုင်းနေတနည်းအားဖြင့် software ရေးတဲ့အခါမှာအစင်းစစ်နားလည်လားသား Yes. okay အဲ့တော့အဲ့ဒီပတို့အဲ့ဒီချက်ဥကြော်တယ်လို့ပဲတဲ့ programmer တွေကလည်းအဲ့ဒီလိုပဲ problem တွေ plan တွေ testing တွေကိုသူလည်းအဲ့လိုပဲလုပ်ကြတာပဲဟုတ်ပြီလားဒီမှာကြည့်ပါသူလည်းအဲ့လိုပဲသူဘာလုပ်ချင်လဲလုပ်ချင်တဲ့ဟာကိုစဉ်းစားပြီးတော့မှအဲ့လိုအစဉ်လုပ်ကြတယ်ဟုတ်ပြီနော်ဒါက program ဒီ software ရေးတဲ့အခါမှာဘယ်လိုရေးရလဲဆိုတော့ပြပြထားတာအခုထိနားမလည်ရရှိတာသား No. okay နော်အဲ့တော့ဒီနေ့ပပြောခဲ့တာလေးကိုပြန်ပြီးတော့ recap လုပ်ကြည့်မယ်ဟုတ်ပြီနော်ပြန်ပြီးစဉ်းစားကြည့်မယ်အဲ့တော့တကယ်က software ဆိုတာပါလဲဆိုရင် set of instruction or rules ပဲဟုတ်တယ်နော်သူကဒီပတို့ set ကြီးကိုဘယ်လိုခိုင်းမလဲဆိုတာကိုပတို့ကအစင်းစစ်စီစဉ်ထားတဲ့ set ပဲဟုတ်ပြီနော်အဲ့ဒါ software ဆိုတာအဲ့ဒါပဲပေါ့ဟုတ်ပြီနော်အဲ့တော့ဘာလို့ပတို့က software လိုတာလဲဆိုရင်ဥပမာဆိုပါစို့ကားကြီးဆိုပါစို့မော်တော်ကားကြီးဆိုရင် driver မရှိဘဲနဲ့အဲ့ကားကြီးကသွားပါမလားသား Of course not. ဟုတ်တယ်အဲ့တော့ကြတော့တကယ်က driver ရှိမှသွားတယ်လို့ပဲပတို့ software ဘာလို့လိုလဲဆိုရင် computer ကြီးကလည်း software မရှိဘဲနဲ့အလုပ်လုပ်မရဘူးတဲ့ဟုတ်ပြီလားတာအဲ့တော့အဲ့ဒါကြောင့်မလို့ပြီးတဲ့အခါမှာဆိုရင် program တစ်ခုကိုပတို့ software ရေးတော့မှဆိုရင်အပိုင်းတစ်ပိုင်းရှိတယ်လို့ပြောထားလဲတာ Don't bite. ဟုတ်တယ်ဘာပိုင်းနေလဲပြောကြည့်ပါဦး Problem, plan, and testing. ဟုတ်တယ် problem plan and testing နဲ့ okay အဲ့တော့အခုဒါဆိုရင်တသားဘာသိသွားပြီလဲဆိုတော့ software ဆိုတာဘာလဲ software လုပ်ဖို့ဘယ်အဆင့်တွေလိုလဲဆိုတာကိုတသားနားလဲပါပြီဟုတ်တယ်နော်သား Yeah.
Okay ဒါဆိုရင်ဒီနေ့သင်ခန်းစာကပပတို့ဒီမှာပဲနားလိုက်တော့မယ်နောက်တစ်ပတ်ကြာရင်ကျတော့ပပတို့ဗာသင်မလဲဆိုတော့ software ရဲ့နောက်ထပ်ဒုတိယပိုင်းဖြစ်တဲ့ software overview part 2ကိုသင်ပေးမယ်ဟုတ်ပြီလားသား Okay.